보지. 저기 막 뽀에 뱉다 다 찌르야 막 보지. 저 나이 막 배우 쇼인 쇼래 보지. 오케이. 뽀에 싸 봐요, 너. 나이 와. 에! 이거가 딜리 루파비 진짜 다 해요, 너. 미! 그 날이야, 너. 두 친 유보 두 그러고 막 똥을 해요, 너. 그러면서 초원이 놀리, 너. 딜리 초가. ตาเนี่ยเดี๋ยวเราเลยยောက်ได้เปลี่ยนตั้งเลยโอเคลิลิซาเบตลงมาတော့โอเคผู้ชมเนาะคลิลิซาเบตลงปอดไว้ด้วยวันละบาเปียเมงลาวากูเปียเมงลาวาครับเอ้อไอ้เอาเดี๋ยวมาตักได้บ่ซินเนี่ยหนีแหละโอ้โหปอดก็ได้ด้วยคลิลิซาเบตก็รอนอกตะลงปอดไว้ด้วย2ละบาเปียโอ้ ชื่อเนี่ยเนาะมาดิเตรีเนี่ยอัพขึ้นอยู่เนี่ยเนาะโอเคถ้าจะว่าได้ด้วยแล้วดูว่าเนี่ยเนาะซาบิเชมาโอเคเตรีซาไปป่ะเนาะอืมๆเนี่ยเลยว้าวมาดิบิ้งเอามาดิเก็บบ้าซาบิดูแล้วป่ะเนาะเก็บป่ะเนาะอายุวะ เอ้ยลิลิซาเบตลงตัดผู้ได้โอ้โหเอามาดิเนี่ยดูว่าโอเคแล้วดูป่ะเนี่ยมิงลาบาเนาะโอเคป่ะเจ๊ดูป่ะเก๋ก้องมาดิพี่ตะชินเนี่ยดูแล้วป่ะดูแล้วป่ะเนี่ย ครับโอ้โหโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเคโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเคคลีลิซาเบก็รอไปตัวได้ด้วยเราสาเบเชยมาครับโอเค ดับบ่ดับบ่ครับโอ้โหโอเคคลีลิซาเบ้นอกตะลงทับบ่วาได้ด้วย3ดับบ่ครับก็อยู่เนาะดับบ่ดับบ่มาป่าวครับเอ้ยเข้ามาเนาะยะไค ไก่ปลาจิ้วไล่เสร็จเลยเนี่ยตลอดก้อมหมดเลยสู้อ่ะเนาะครับตรีบ่ครับเอ้ยมาเร็วมาเร็วเอ้ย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 
တော့ဗျချင်း3 1ပါ3 1ပါဗျာအာယူပါအေးဘယ်ခိုင်းဖမ်းလာလဲနော်ခေါ်ပါလေနော်နောက်တော့ရရမယ်နော်နောက်တော့ရရမယ်နောက်တော့နောက်တော့ရရမယ်ဘာလို့ရန်တေပါတေးလေးစားပြပါကเออบิ๊กเฮ้ยดูจากเชน3วามาโอเคมิงลาบาเปียเนาะ3วามาครับไอ้ซอเอ้ยเล่นมาเลยอ่ะเข้ามาเนาะยะไคควยจีนปุ๊บตัวเลยเปียเนาะเวลานี้เบไลน์โอ้ดีป๊าๆแน่ๆเลยเว้ยปุ๊บตัวเลยเปียโอเคหนีเข้ามาเลยเล่บ้องมาดิครับพี่เจ๊3 1 3 1มาครับเอาสุดก่อนเฮ้ยเฮ้ย
ကောင်းလေးတွေရပါတယ်ကောင်းပါတယ်เนาะဒီလာမယ်ဗျာเนาะဟုတ်တယ်ဟာတက်လဲပါဟာဒီလေးပါလာကောင်းပြီတွေရတော့โอเคမင်္ဂလာပါเนาะโอเคခွဲရတော့41ဖြစ်တော့ပါဗျာဒီလေးနောက်တဲ့ကပ်ပစ်တော့ပါတယ်ဗျာเนาะရောက်ပြီကဲကလေးလေးစားပစ်နောက်တစ်လုံးထပ်ရိုင်းသွားတဲ့အတွက် 5-1 ဖြစ်သွားပါပြီဗျာ ဖြစ်သွားပြီဗျာနော် Okay ပေးတဲ့ဆုနဲ့ပြပါသေးပါဟောပါနော်5 1-5 ပါဗျာနော်ဒီလေးတော့စားပစ်ကိုရရတာဗျာဘေးကောင်းပါရဲ့ပါညိုဆက်ထားတာတော်ကြီးကိုကောင်းပါရဲ့ဗျာနော် fight 1ပါဗျာအမကတော့ fight 1ပါအေးဒီလိုဆက်ပြီးပြင်ရတာဗျာနော်ဓာတ်ပါအေးဟုတ်ကဲ့ပါနော်ဟုတ်ကဲ့ကိုကြီးဗျာနော်ဟိုသုံးခုဆက်ပြီးဒါရက်ဆက်ပြီးပြင်ရအောင်ပါနော် 1-5 ပါဗျာ 1-5 ပါအေးတော်ရပိုက်ပါမှာဘေးတာလေးပဲဗျာကိုချသွားရပါတော့5 1မှာနော်ဟာဟောယူပါအေးဒီဘက်ကတော့ကလေးလေးစားပစ်ပါဗျာเก่งแล้วค่ะเอ้ยมาไล่กันมา15ป่ะครับโหอีป้อมใหม่ป่ะยาท่องป้อมป้อมป้อมไปป่ะเอ้ยไปบ่เล่นเนี่ยโอ้เออคือส่วนเนาะเวลานี้ปุ๊กชิ้นเววาได้ด้วย25ขึ้นต่อไปเปียอายุบาเฮ้โอเคมีเนาะ4บาเนี่ยโหก็คงมาดิตู้จองจุงป่วยพี่อ่ะป่วยขั้นนี้จะคายโอเคโอ้จะคายเหมียวเนาะเสียราได้ชิ้นโหเราเวลานี้เนี่ยเบลายโหคว้ยชิ้นคว้ยได้เนี่ยมาเนาะไปไม่จ่อแกอยู่ยาเนาะမင်္ဂလာပါ။ဘာပြောရကြလဲ။အေးညီ။ဆင်းရတယ်မှာတူတယ်။အေးဟုတ်။မတူပါကောင်းပါလေးအောင်လို့။ဆင်းရပါပြီ။ဟုတ်ကဲ့ပါနော်။ဟုတ်တယ်ဟိုဘက်ကလက်ဆက်နဲ့ရှုံလာတာ။ဟိုဘက်ဟိုဘက်ကပတ်တန်နဲ့ဗင်လာနေရှုံလာတဲ့အတွဲပါပဲနော်။ခိုင်ခိုင်တတ်မယ်ဗျာနော်။ကောင်းပါ။ကောင်းပါနော်ရခိုင်။အေးဖိုက်ပါ25ပါဗျာတင်းလေးစားပစ်ပါနော်ဝေးပါလေဗျာနော်ဓာမားရီလေးအေးဝတ်ရှိနေတဲ့ဓာမားရီလေးနည်းနည်းကတော့ဆုံးရှိရနော်ဟုတ်ကဲ့ဒီလေး25ပါဗျာဒီလိုကောင်းပါလေဗျာနော်အမက25ပါကဲတင်းလေးနဲ့ကလေးလေးနဲ့တွေ့ပြီလားဒီပွဲတွေကစားပစ်ဖုံးမယ်ဗျာနော်ဘင်းပါပါတယ်ပါတယ်နော်ခိုင်းโอ้ခလေးလေးတင်နေချင်းတော့ပါသွားတဲ့အတွက်ဗလာနေလိုက်ပုတ်တဲ့နေရာမှာတော့ရခိုင်ဆယ်မိတယ်ဗျာနော်35ဖြစ်သွားပါကြာ35 30ပြောင်းနေပြီဗျာနော်ဘင်းပါပါတယ်โอ้သေးလေးနားလည်မှုလွဲတယ်လို့ဆိုရမယ်ဗျာနော်တကယ်တမတ်ဆုံးရှုံးသွားပြန်ပြီနော် 5-3 ပါဗျာတကယ်ဒီလုံးသာဆယ်မိရဆိုရင် 4-5 ဖြစ်မှာဗျာနော်ပါဗျာမီးပါ 3-5 ပါဗျာเออเออมาเองนี่ก็ไม่ต้องดูแล้วเนาะเออเออปูพี่รอป้องมาเลยเนาะพี่นี่เนาะไอ้3บาตายตายออกมาเนาะเนี่ยมันก็ fight 3บา fight 3บาครับโอเคเนาะนี่ก็ตรงนี้ผมโทรตรงก็รอตรงนี้ผมจะขึ้นนี่เนาะตรงนี้ตัวอะไรเอาไปเลยเนาะเสร็จแล้วเน้นๆอ่ะใช่อ่ะแล้วสิเลยคุณอะไรอีกตัวอะไรครับกระป๋องนี่อ่ะเฮ้ยตัวไหนโอ้วีบาเลยเนาะ35 35ครับเนี่ยโอเคตีนี้ซ้ําไปหมดเนาะ
ကဲတေးလေးစားဘက်ကလည်းပိုက်မကျော်ပြန်ဘူးဗျာနော်တေးလေးနဲ့ကလေးလေးကလေးလေးနဲ့အသေးလေးတွေးတယ်ပွဲပါဗျာနော်ဒီပွဲတော့ဟေးနားနားနားဝေးပါဗျာနော်ရခိုင်ရခိုင်ရဲ့ရက်ပြက်ကတော့ဝေးသွားခဲ့ပြီဗျာနောက်နေစစ်3ဖြစ်သွားပါဗျာโอ้ไปทับบอลนี่วินได้เลยอ่ะไอ้ลงอ่ะวินจ่าเลยเปียเนาะวินจ่าเลยเออวินก็จ่าเฮ้ดีโหเนี่ยวินเนี่ยวินเนี่ยวินเกดีเสร็จแล้วดิวินก็อ้าวတေးလေးဆယ်ရတဲ့ချင်းရခိုင်ခေါင်းပေါ်ကလှန်ပုတ်တဲ့လောကတော့ဝေးသွားခဲ့ပြန်ပြီဗျာနော်ဟုတ်တယ်ဘုန်းကြီးစစ်သတိပါဗျာကျွန်တော်လည်းအလိုမျိုးပြောချင်ပါဘူးလိုက်လွင့်နေတာကတော့မနက်ကဘောကြီးကိုချိန်လိုက်တဲ့ပုံစံဟေးမပြောရဘူးလေဘောကြီးကဘယ်နေပြီးတော့ပြန်လည်နေပါဘောကြီးကြော်ကိုတက်ကြီးကြော်တယ်စဉ်းစားကြည့်ကြပါဦးပေးတဲ့ကြီးဟောတော့ဒါသေးတယ် sorry set 3ပါဗျာ။ညောင်းညောင်းပဲ။ဒါပေချင်း set 3ပါဗျာနော်။ဒီလိုအားဖြင့်ဟောတာအခုတော့ဟောပါတယ်။ဒီလိုမျိုးကိုလည်းတိတ်ပါအောင်ပြောပါမယ်။ဒီမှာတော့အပြိုင်ရတော့ဗျာနော်။ Sorry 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 ဟန်ဟုတ်ပါတယ်ကိုလည်းကြီးပါနော်။အာရောက်တဲ့နေ့တိုင်းနေ။เออไอ้บะเนี่ยก็ซื้อได้เนาะไอ้บะเนี่ยก็ซื้อได้ก็หมดตรงตะลุงขึ้นได้แล้วไปว่าโอเคนี่ล่ะเนาะอีมาเฮ้ๆๆฮะเคลียร์ๆซ้าไปบ่าวเว้ยเฮ้ยโอเคก็มาเนาะ3 sit ပါဗျာโอ้ไอ้ลงจ๋าเนาะวินจ่ายอยู่อ่ะเนาะไปถอดวะลูกมาตีนี้ซัดไปอ่ะปวยเนี่ยก็ซัดไปเนี่ยก็ก้าวเลยนี่ก็ก้าวเลยน้าอย่างก็ว่าครับข้างหน้ามันนิ่งเลยผิดเลยเราแล้วข้างหน้าตัวตนเท่กูก็ตะบึ้งมาได้อ่ะเท่ตรงนี้ก็160 166ကဲစစ်3ပါနော်ကျွန်တော်တို့ပြီးရင်တော့ရှမ်းတရုတ်ခေါ်ကိုပြူပွေးခေါ်ကိုဂျိတ်ကလာပွဲပါနော်ပါလေအေးများလိုက်ကြတယ်ကိုရှမ်းတရုတ်ပွဲပါဒီပွဲကြီးကဲဘေးဘေးစစ်ရားလေးရားလေးကိုမေးလိုက်ခဲ့ပြီနော်ဒီပိုက်ကိုးသွားတယ်ဘယ်တော့ကဒီပြုံးလဲဟုတ်ကဲ့ဗျာနော်ပြန်လာတယောက်ပျောက်နေဟုတ်တယ်ဗျာအာယူပါဟုတ်ပါဟေးဟေးစစ်3ပါစစ်3ပါဗျာကဲကလေးလေးစားပစ်စားဗင်လာလေးစားပစ်ပြောင်းထုတာတွေ့မြင်ရတယ်နော်ကဲစားပစ်ပြောင်းထုမယ်နော်ဟိုးပေါက်သွားတဲ့အတွင်းဗင်လာလေးရဲ့ကျွန်တော်တို့စိတ်တသက်စားပစ်ကတော့တလုံးပေါက်သွားပြီနော်73ပါဗျာတဲဂျာချင်းလေးထိုးထားတယ်ไข่เตะออกมาเลยเนาะยะไข่ไข่ยะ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 ไข่หมดยะไข่ยาอีบาเฮ้ยไข่ยาอีบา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 ရေးစိတ်ကနဲ့300လောက်ကန်ဟောပြန်စိန်မကောင်းတော့ကဲတခိုင်းစားပေးကတော့ဝေးသွားခဲ့ပြန်ပြီနော်ဝါစားပေးတခိုင်းဟောပါစားပေးကတော့ဝေးသွားတယ်ဗျာနော်ဒါယူပါတင်းနေဟောမယ်ဗျာနော်ဒါပရမပွဲပါမှန်ပါတယ်ဗျာဟိုးဟိုးဟိုင်းကိုထောက်ထားမှာလို့ဝေးပြုတ်ပြီးတော့ဟုတ်โอ้อามาโอเคยะไข่ซาไปบ่าครับโอเคยะไข่ซาไปตะลุงปอกตั้วแก่อยู่อ่ะเนาะยะไข่ซาไปเนียตั้วเลยซาไปน่ะเนียตั้วเลย67มาครับ67มาโอเคดีกว่าเนาะ74ครับ74ครับโอเคครับ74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 
เอ้ยอันนั้นเสร็จแล้วเด้ลิลี่พี่มีไปหน้าดิเว้ยแกกูสวยเนาะไอ้โฟนเนี่ยก็เคลเล่บินลาเรนโนก็รอกวนเชิงลาแกอยู่อ่ะเนาะมาชิงตัวอยู่อ่ะเนาะขอๆๆเลยเนี่ยไอ้ห่ามีเนี่ยถูกเนาะก็ได้หมดดูดูดิครับก็ได้เนี่ยเราตัวเราไม่ได้ชวนๆเดี๋ยวผมเนี่ยกูชอบเปล่าเอ๊ะคลีลี่ซะไปป่ะครับผมรู้ว่าดีป่ะครับจ้าป่ะครับเนาะคลีลี่เนี่ยเข้าทูปยกชะเนี่ยก็ตะเกียวก้าวมาเลยรู้สู้อ่ะมั้ยครับเนาะ9 4ป่ะครับ9 4ป่ะรู้ว่าดีเนี่ยฟอลโลเวอร์นี่ลงไปอัพพี่กันป่ะเนาะเอาละไทยโอ้จ้าเลยเวลานี้เต็มๆเต็มว่ะแกกูสวยเนาะโฟน9มาเปียก็ทําบ่เลยทําตัวนี้เออนี่พี่อ่ะมั้ยครับไก่ตัดเปียบิ๊มๆไปเออเวลานี้ไก่แท้ๆลงไปโต้ตัวแกอยู่อ่ะเนาะไฟ9มาเปียนั่นนี่อ่ะดีๆดีๆก็ไปโต้ไปแล้วนะดีกว่าเพื่อนดูดีกว่าเพื่อนอ่ะโอ้ยโอเคนะလေးလေးကတော့ဒီချင်းကတော့သူချင်းနေတဲ့နေရာမှာတော်တော်ကောင်းနေမှာနော်ဟောက်ကလုံးဆွဲတင်တဲ့နေရာမှာနော်ကဲရသေးတယ်ကဲဘာမင်းစေရတယ်ဘမာရသေးတယ်เซจีนี่ก้องแก่ไปแม้เลยกูส่วนเนาะเบลานี่นูก็တော့တော့တမတ်ရသွားခဲ့ပြန်ပြီเนาะဟုတ်ပြီပါဘာကြည့်လို့ရောပြည့်တယ်ဟာတော့တမတ်အောင်လေရက်လာပြန်ပါဟာတော့ကောင်းတယ်ရှာပါเอ๊ะညမနေ့ကဖြတ်နေရှာလိုက်တာကြက်ထောက်ထားပြန်ပြီတေးလေးဟဲ့ဘောင်းပါလေเนาะရခိုင်ဖူးတက်มาဗျာဟုတ်တယ်ဘုန်းကြီးကျွန်တော်လည်းနည်းနည်းผมไม่รู้ดีสมัครมาไล่ได้ครับว่าไอ้นี่ครับผมไม่รู้มาดิเอ๊ะโอเคไฟท์ดาวน์ขึ้นต่อไปครับเอ๊ะมาแล้วไฟท์ดาวน์มาลิลี่ตีนน่ะตลอดอยู่ป่าตัวเลยรู้สู้อ่ะนะเนาะไม่ต้องเลยเนี่ยโอเคดาวน์ออกมาเนาะไฟแจ้งมาครับไฟแจ้งมาครับโอเคแล้วก็รอลิลี่ซาร์วิสเนี่ยเข้ามาเนาะโหล่ะสิทธิ์แจ้งมาเนาะเอ้ยไอ้นี่บีเข้ามาเลยเนาะเวลานี้เวลานี้คลีลี่อตวยအဲ့တော့မိမယ်လို့ကျွန်တော်တို့မထင်ဘူးပဲနော်ဒါပေမဲ့သူတို့ရဲ့ကဘာနဲ့ထိမ့်ပြီးကစားတဲ့နေရာမှာတော့အခုဆိုရင်တော့မတ်တာနဲ့ဥဆောင်ကစားနေရပြလေးလေးစပစ်ပါနော်အားလေးပဲဟောကြည့်တော့နော်မိပြန်ပြီနော်ပြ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 မန်ကုန်ပြီကြည့်ကုန်ပြီကဲအခုဆိုရင်တော့11စစ်ပါဗျာโอเคคุณยาได้เปียเนาะอัพเดทป่ะครับเนาะอ่าเต็มป่ะเปียရှင်เปียရှင်เปียชุบซาไปนี่จิ่นน่ะเนาะตะบี้ก็ลามาเนาะอยู่ๆยาวเลยอ๋อมาเลยเปียเนาะคลีเลียผุชิ้นคลีเลียตอกเปียตัวนี้ด้วยเต็มป่ะเปียปูเลยเปียดีไปมาเลยเปียงูก็ไม่หยาดีอ่ะเปียโอเคเว้ยยังๆเลยป้องมาเลยเนาะ11စစ်ပါဗျာ11စစ်လားတွဲလားတွဲစစ်ပါဒီနံပါတ်စက်လိုက်တွဲစစ်ပါเนาะနံပါတ်စက်လိုက်တက်တာဗျာထောက်ထားပြီဒါပေမဲ့ဝေးသွားတယ်ဗျာเนาะစစ်တွဲပါဟုတ်ပါရဲ့ဗျာเนาะရေလမိုးရေးတဲ့ကောင်းပါလေဗျာတိုင်တက်ပါတယ်ဒီကောင်းဟေးဒီပေါ်ချင်းရဲ့ခိုးကြီးကောင်းတယ်ရောက်တယ်ဘိုက်ပေါ်မှာရောက်ဟေးအောင်ဒီမေးလိုက်တော့လို့ကဲအခုဆိုရင်တော့တွဲစစ်ပါဗျာကျန်ရတာပါတော့ဟုတ်တယ်ကိုကြီးတော့ကိုင်းတာပဲကောင်းတယ်။ဟုတ်စစ်ပါဗျ။သွားပြီဗျာ။ဟုတ်ကဲ့ဟိုဘက်ကတော့ဒီမိုင်းနံပါတ်ပဲလိုတော့တယ်။ဟုတ်စစ်ပါနော်။ခါကတော့ဟုတ်စစ်ပါ။အေးနောက်ထပ်ကဲကလေးလေးစားပေးပါ။တိတ်မလား။အကြည့်မယ်ဗျာနော်။ခင်ရင်းနေပဲ။
เอ๊ะဒီကတော့ရခိုင်ခိုင်ကတော့ပြည့်ပြတ်သားသားပဲတက်သွားတယ်ဗျာနော်လက်ကတော့မပြောဘူးစစ်ဟုတ်ပါဗျာဒါကတော့စစ်ဟုတ်ပါဘင်းအဲ့ဒါပြင်နေလို့ပေါ်ပါတယ်ဟုတ်စစ်ပါဗျာဟုတ်စစ်ပါပြုတ်သွားမယ်နော်ကဲဟိုကအမီလေးသာပြီးဟုတ်ပါဗျာနော်ဟုတ်စစ်ပါထောက်ထားပြန်ပြီတင်းလေးကောင်းပါလေနော်တင်းလေးဟုတ်ကဲစာပစ်ချိန်ပါဗျာနော်စစ်ဟုတ်ပါစစ်ဟုတ်ပါဗျာအဲစာပစ်ပြောင်းထုတ်နေဗျာနော်โอเคဒီကနော်ရှေ့ပြီးရှေ့ရိုက်ပြန်ပါလေဟုတ်မျက်နှာရင်နှာကိုပဲဗျာနော်ကြောင်းကောင်းကောင်းလို့ဗျာနော်ရခိုင်ဆရာလာလို့တော့ပြည့်တယ်လာလို့တော့ဘယ်ရလဲလာလို့မပေါ့ဘယ်ရလဲအေးသာပြောက်သွားတဲ့အတွက်ဝိုင်းအစ်စ်ဖြစ်သွားပါပြီနော်ဟုတ်ကဲ့ဟိုကတော့သလုံးကြီးဟိုလည်းရက်ကတော့တော့တင်မှတ်ကြနေပေါ့ပါနော်ရခိုင်ပေါ့ပါတော့စစ်ဒီနာစစ်ပွိုင်ပါပွိုင်ပါဒီနာဒီနေ့ခင်โอเคไปได้ปี้ว่าอีกเยอะๆนะครับเฮ้ยจะไปเนี่ยไปว่าได้เยอะๆครับไปว่าได้ไทยมาเยอะมาเลยครับเนาะ7พอยต์มาครับครับ7กว่าดีแล้วจ้ะพวกก็ดีเออใครซับพี่ชิงเนาะซับพี่ตัวชิงวิ่งแกดีเลยเสร็จพี่ดิเนี่ยกูจะรอเราไม่ต้องไม่ต้องครับพี่ซ้ายมาป้องเลยป้องเซฟมาคุณน้ำมาดิกูโหไปซี้มาวะดิเว้ยโอเคต้านออกมาเนาะป่วยก็อารมณ์ตื่นมีในตอนเวลาเดคลีเลยก็ป่วยยะไคอะเตลีก็เซฟมาเนี่ยเนาะแล้วก็ဒီကပုံကိုစမ်းတက်ရအောင်ရေးလို့ပြတယ်ဆက်ပြီးရေးလို့ကဲကလေးလေးစာပေကတော့နောက်ဆုံးစာပေဖြစ်မှာဆိုတော့စောင့်ကြည့်ရမယ်နော်အေးမကျင်တယ်မကျင်ဘူးကောင်းပါတယ်ကောင်းပါတယ်အဲ့ဒါကိုခြေကိုလည်းလိုက်ထုတ်နေတယ်ကောသူကကောင်းနေကောင်းနေပြန်နော်ကောင်းနေတယ်ပြန်လိုက်ထုတ်ပါတော့ကောင်းနေတော့လည်းပြန်လိုက်นี่อ่ะใช่ครับ2ปွဲขับมาวะเนาะดีปွဲพี่เนาะเจกลา6ปอกคลี้ๆบาเนาะถูกครับไล่ปาลาเปลี่ยนอยู่อ่ะก้าวมาเนาะยะไก่เอ๊ะก้าวมาเอ๊ะก้าวมาเดี๋ยวพี่ก็ได้เนาะ3ปွဲเนาะทีนี้ก็เล่นเนาะโมโดมาครับผมดีเว้ยโมเล่นปွဲชิโอ้นี่ไล่ด้วยเนาะเออปาลาเปลี่ยนเนาะนี่ก็ได้ต้องมาป้องยุคกว่าแล้วโอเคไล่ก้าวมาไม่ต้องไม่อยากกูก็แอร์โดแมนเนี่ยเนี่ยดิบ้านเนี่ยโอ้แล้วมายุ่งเลยเนี่ยโหอ่ะกว่าเลยนายป่วยมาเนี่ยโอเคป่วยแล้วตะบี้เนี่ยฉี่ก้องล่ะเนี่ยเนาะเนี่ยไปเดี๋ยวได้ป่ะเอาดิบี้โอเคเวลานี้ปุ๊กชิ้นวีว่าแล้วด้วยตันป่วยมาเนี่ยตันออกมาเนาะพี่แต่อาเนี่ยเราพี่นี่เนาะอะไรผมจะกินออกใส่ครับကိုယ်လည်းကြီးနိုင်ထားတယ်လို့ဟမ်ချောက်လားကိုယ်လည်းကြီးနေကြတော့เนี่ยနည်းနည်းကြီးနေတယ်ငါเนี่ยလည်းချောက်တာတယ်လို့ပြောကြည့်နေချောက်လားဒီလိုတော့ကြီးနေတယ်ဟေးတစ်ချက်ပါဘူးဘူးကြီးလာတာပေါ့11 point ဖြစ်သွားပါပြီเนาะကဲပွဲကပို့ပြီးကြည့်လို့ကောင်းပါဗျာဟိုတော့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 ဆက်ပြီးရောက်ပါကောင်းပါပြီ။ point 11မှာနော်။ point 11ပါ။ရလိုက်လား။ဘာဖြစ်လဲ။အဲ့ဒါကိုလည်း။ဘာကြရဲ့တိတော်နေ။ခုမှရောက်လား။ဘာချို့။ဘာလို့ဘာဖြစ်လဲ။ကျွန်တော်တို့ဆိုတက်တော့။ဟုတ်တယ်။ဟုတ်တယ်။တက်တယ်။အေး။အေး။ oh ။ကဲကျွန်တော်တို့မှာအသေးလေးလိုက်ထောင်တဲ့နေရာမှာတော့တကယ်ကိုကောင်းမွန်တယ်လို့ဆိုရမယ်နော်။11 point မှာ။အော်အားရောက်ပြီ။ဟုတ်ပြီ။အဲအဲကောင်ကျွန်တော်တို့အခုကဇာကနဲ့ဇာကနဲ့အေးဘေဘေပြောနေတယ်။ point 11မှာနော်။အေးလုံးရောက်ပါ။ sorry sorry ဒီလိမ့်မှန်လဲ point 11မှာဗျာ။ကျွန်တော်လည်းမလာဘူး။ဒါတွေအများကြီးကြီးတာ။ဘွားတော့လည်းဆက်တော့မလာဘူး။ကားကြတယ်။အဲမနေနိုင်တော့ခုတန်းထွက်လာ။အေးနဲ့တော့
ပြပေါ့ပြီလားကဲကလေးလေးစားပေးကတော့ပြီးဆုံးဆိုတော့ရောက်ရောက်ရှိသွားခဲ့ပြီနော်ကျွန်တော်တို့15မိနစ်15မိနစ်တော့ဒီလာနေကလေးလေးကတော့အဲ့ဒါဥမာဘောဒီနဲ့ချမ်းလားရခိုင်အသေးလေးတော့နိုင်ပါတယ်ဘောဒီနဲ့တော့ချမ်းသုံးပွဲလာပြီနော်ခဏလေးတိုက်ကိုနားခွင့်ပြုပါနောက်ပွဲမှာအဝင်ကြည့်ပါအားပေးပါနော်အားလုံးပဲကျေးဇူးပါဗျာငါးနဲ့ကျော်နေငယ်တော့ငါးနဲ့ဒီငါးနဲ့တော့ပေါ့လားတိုက်ပြီးသွားတယ်